ယုတ်မိတ်ဆွေအားလုံးကံညာဝရိယ၃ချက်လုံးအားကောင်းအောင်ကျူပန်းနှုန်နိုင်ကြပါစေ။ကိုစိတ်နှဖျားကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်လဲစွမ်းဆောင်လုံးမှုနိုင်ကြပါစေခင်ဗျာ။ဒီတစ်ပတ်တာအတွင်းမှာမိတ်ဆွေတို့ကြုံလာနိုင်ပွဲရှိသောကံတရားအခြေအနေအချို့ကြောင့်လေးနဲ့ကိုယ့်ရဲ့ဇွဲလုံးလာဝရိယဉာဏ်ပညာတွေကိုပေါင်းဆက်ပြီးတော့ဘဝရဲ့ပိတ်နေတဲ့တကားတွေကိုဖွင့်ကြရအောင်။ကံကြမ္မာရွှေရကားကြီးကိုဖွင့်ကြရအောင်ပါခင်ဗျာ။တနင်္လာသားသမီးမိတ်ဆွေများအတွက်ဖြစ်ပါလေခင်ဗျာဒီလိုရက်တွေမှာကညီကိစ္စဖုံးကိစ္စတို့အမွေကိစ္စတို့သင်တန်းကိစ္စတို့ကြိုးစားမယ်ဆိုရင်ကောင်းတယ်ပြိဘောကပေပြောင်းပန်းပရိမ္ပကြီးဗပုအစသဖြင့်ကြာတာပရိနံနဲ့ပတ်သက်တဲ့လုပ်ငန်းတွေပညာရဆိုင်ရာလုပ်ငန်းများအမှုပညာဆိုင်ရာလုပ်ငန်းများထူးထူးခြားခြားအောင်မြင်အကျိုးပေးနိုင်ပါတယ်မထင်မှတ်ဖဲနဲ့အဝေးပြပမှာရှိတဲ့အောက်လငယ်သားမောင်နှမတပည့်တပန်းသားသမီးတို့စီကတည်ငောင်းနေကြရတဲ့အကူညီအဆက်အသွယ်အခြေဆက်ကောင်းတွေလည်းရတာပါတယ်။ယာတူးဘွဲ့တူးစုတူးဆိုင်ရာကိစ္စတွေမှာလည်းထူးထူးခြားခြားအောင်မြင်ချိုးပေးနိုင်ပါတယ်။တရားတစ်ပေါင်နဲ့ပတ်သက်တဲ့ကိစ္စများရှိမယ်ဆိုရင်လည်းစူးစမ်းတင်တော့ရင်များဖြစ်ပါတယ်။ထီဝါဒနာပါတယ်ဆိုရင်တော့ငါးကနန်းတစ်ကနန်းနဲ့စတဲ့ထီကိုထိုးအောင်မှာဒီလိုရက်တွေမှာတတိထားမှာကတော့စိတ်လိုက်မှန်ပါအပြောမှာအလုံမာတွေအဆုံးပြမာတွေတတိထားပါတချို့တို့တစားကနေဆုံးဖြတ်ပြီးတော့အဝယ်မှာအယောက်မှာအဆုံးပြမာတွေများတတ်တယ်ဘာမှမပြစ်စလောက်ပြဿနာတွေရနေပြီပြဿနာတွေကြီးကုန်တတ်တယ်အမှုခင်ရုံးမြင်ကနာလို့ဟာမျိုးနဲ့ပတ်သက်လွယ်ပါတယ်မဟုတ်ချဖြစ်မလို့မဆိုးလို့ဘူးအေးလူလူဖြည့်ချင်းပြီးမဲ့ကိစ္စတွေကိုမင်းကဘာပြစ်ချင်လဲဘာလုပ်ချင်လဲဆိုတာမျိုးတွေနဲ့ပြဿနာတွေကြီးကုန်တတ်တယ်ဆိုတာတော်တော်တတိထားပါလိမ့်မယ်ဒါကြောင့်ဒီတစ်ပတ်အတွင်းမှာတတိထားဖို့ကတော့စိတ်အေးနေနေများအေးပါကောင်းအင်းနဲ့နဲ့အေးပါတောင်းအောင်ကိစ္စတွေမှာဗဇက်ပိတ်တာမျက်စိပိတ်တာနားပိတ်တာပါလို့ကျွန်တော်မိတ်ဆွေကောင်းတရားအနေနဲ့တိုက်တွန်းပါရစေအဲ့တော့ဘယ်ကိစ္စမှမဆိုပေါ့ပေါ့ပါပါအေးရအေးကြောင်းလှလှလေးရင်ဆိုင်ဖြတ်တန်းတင်တော့ရမြဖြစ်ပါတယ်အခြေရင်းနဲ့ပတ်သက်လာရင်တော့မင်္ဂလာစီစဉ်တဲ့ကိစ္စတွေမှာဟိုဘက်တငယ်ချင်းဒီဘက်တငယ်ချင်းတွေအကြောင်းစိတ်နှောင့်ရှက်လေးတွေကြုံကြလေးတော့ပေါ်ပေါက်တတ်ပါတယ်ကဲဒီလိုရက်တွေမှာမိမိရဲ့ကံကောင်းတည်တဲ့ကောင်းအောင်အញ្ញံခလေးရှိရင်လည်းပြေပြောက်အောင်ဆိုရင်မိတ်ဆွေအပေါင်းအသင်းများကိုနွားနို့နဲ့ပေါင်မုံဒါနပြုခြင်းအားဖြင့်မိမိတို့ရဲ့ကံကြမ္မာရွှေရကားကြီးပွင့်လန်းဖို့အတွက်အချိန်နဲ့ခွန်လန်းကောင်းများပေါ်ပေါက်စေပါလိမ့်မယ်ခင်ဗျာ